ကိုယ်မကိုဝင်ခံတာတော့လူတော်ပဲကွာမင်းတော်တယ်ခင်မောင်ညွန်ကဲမင်းပြောချင်တာပြီးပြီလားသွားတော့ခေါင်ခန့်ဟဲ့မင်းစကားကိုငါနားထောင်ပြီးပြီမင်းထွက်သွားလိုက်တော့ကဲသွားတော့တော်မတော်ရတယ်ဘယ်လိုမျိုးရလဲမရှိပါဘူးကွာတပ်ပြီးစကားကိုနားထောင်ပြီးတော့ကမီရိုနဲ့ဒူမနီကိုပြန်လာခဲ့တာပါတော့ထပ်ပြီးတော့နေမထုတ်ပါနဲ့တော့ဘူဘီတောင်းမှပါတယ်ဘူဘီတောင်းနောက်သားရရတယ်ပါတော့ပြန်လက်ကပြီးတော့နော်ကောက်ကန်ဘာကလေးပေးနေပြီတော့ပြန်လက်ခံပေးလိုက်ပါ तू ပြောတဲ့ကလေးကသူ့ပါစပ်ဖြားပေးတာတော့ကြပါသူလို့ချင်တာလို့ရင်ဘာတတ်နိုင်ပါလဲ။သူပေးတဲ့ဂရီးပါစက်ဖြားလာတာဟုတ်မဟုတ်သိအောင်အရင်လက်ခံလိုက်ပါကွယ်။ဒီကြားထဲမှာမင်းသဘောမကျတာတွေ့ရင်တော့မင်းသဘောပေါက်။အခုတော့ပြန်လက်ခံလိုက်ပါကွယ်။ကောင်းပြီလေ။မင်းကိုခွင့်လွတ်ပေးမယ်။စောင့်ကြည့်ဖို့အတွက်ပြန်လက်ခံပေးလိုက်မယ်။ဒီတစ်ခါငါမကြိုက်တာလို့တော့ပေကမ်းပြတ်ပဲစိတ်ကြပါဘူးဘယ်ဘယ်စိတ်တိုင်းကြဖြစ်နေတာပါမယ်တာတာရေရေအာမခံပါလေကြည်ရသေးတာပေါ့ကွာကိုရင်ကမပါလေလုတ်ပြီးဘလို့နေခဲ့တာလဲအဲ့ဒါညမကပြောမယ်ညီမလေးကိုကြီးထမင်းမစားနေရရှိပြီထမင်းရှိသေးတယ်ညီမလေးရှိတာပေါ့တာရင်လာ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 တော့ဆက်မယ်လာကျောင်းနေပြီလို့အဆောင်ကထွားရတဲ့အချိန်မှာဘိုးလက်ထဲမှာပတ်စံနည်းနည်းပဲရှိတော့နေစရာလည်းမရှိစားစရာလည်းမရှိနဲ့ဘာလို့လို့လို့အမှမသိတော့ပါဘူးညီမလေးအားတကယ်ချင်းအပေါင်းအသင်းနေစီမှာအခုညီတောင်းလို့မရဘူးလားတာရင်အလကားပါမမေရအပေါ်ရင်ဟန်ဆောင်ပေါင်းနေကြတယ်တကယ်ချင်းနေကြီးပဲအရင်အမွေဖျက်လိုက်ပြီလဲကြာရောတယောက်မှနားမှာမရှိကြတော့ဘူး။ကိုကြီးတောင်းမှဆိုလို့ရှောင်ပြေးနေကြ။တော်တော်ဆိုးပါလားကိုဟဲ့။နောက်တော့ရောရင်ကိုကို။ဆရာရအလုံးချောင်းမလုပ်တော့လဲ။ကြင့်မှမရှိတာ။ဘလို့လို့လုံးနိုင်မှလဲဟာ။နောက်ဆုံးခီးစီမယမကစုပြီးပြန်လာခဲ့ရတာ။ဒါတော့မှနားမှာပတ်စံပြတ်သွားလို့ထမင်းငတ်ခဲ့ရတာနှစ်ရက်ခြေပဲတောက်နေကြရတယ်ခုမှထမင်းကိုထမင်းနဲ့တူအောင်စားရတယ်ဟာအမေအမေဟေးဒီမှာအဲ့ဆယ်ရောက်လာပြီမင်းထွက်ခဲ့ပါအောင်အေးရောက်လာကြပြီလားတတော်ကသမီးလေးတို့စားဖို့အတွက်အဲ့ဒါဟင်းချက်နေရလေမေမင်းလည်းမိတ်ဆက်ပြရအောင်မေဒါကတာပြောပြောနေတဲ့အမိမြန်နေမေတာပြောပါတယ်တမီဟိုဘက်ကတော့ဆင်မြူတယ်တဲ့မေမင်းမြူပါပဲအေးအေးဒါတဲ့တမီလေးရဲ့မေမေလိုက်လာမယ်ဆိုအော်မမကြီးကလိုက်မလာနိုင်တော့ဘူးလေဒီလိုလာကန်နေမှာပဲထယ်ဒီကအလုပ်ကိစ္စနဲ့အရေးပေါ်ခီးထွက်ရမယ်ဆိုလို့အထယ်ကြီးနဲ့လိုက်သွားတယ်ဟိုနောက်ကြုံရင်လဲဝင်လာခဲ့မယ်လို့တော့မှာလိုက်ပါတယ်ဆိုရရရှိမင်းကြီးဆိုတော့လေတာဝန်တွေကကြီးရဦးကဲတာမင်းဟင်းဆက်ချက်ရမှာမလို့တမီးလေးတို့ခဏနာပြီးရင်နေမဲ့ခန်းကိုလိုက်ပြလိုက်အောင်နော်ဟုတ်ကဲ့ထိုင်ကြအောင်တမီးတို့ထိုင်ထိုင်ရှူအေးရလေကြီးပြင်မတော်ဟောင်းနေပြီနော်ကြာပြီထင်တယ်ဟုတ်တယ်လေအမေဒီရင်ကအဖိုးဆောက်ခဲ့တာအဖေကအမွေဆက်ခံထားရဆိုပါတော့ဟင်းဘာလို့ပြင်ပြင်မဆောက်တာလဲအင်္ဂလိပ်ပုံစံပြန်ဆောက်လို့တာမဟုတ်ဘူးဟာရွှေတယ်တွေကတွင်ယူရှင်းတဲ့တွင်နေပိုင်နေဆိုဆောက်နေမှာပေါ့နင်းနေဖြူတွေကအထောက်ကောင်းတို့များတွင်နေကုန်တော့သူတို့ကအပိုင်စီးထားတယ်အဲ့တော့လေအရင်လိုတော့စီးပွားအသိမကောင်းတာပါဘူးအမေဒါနဲ့ခင်ဗျားတို့ဒီမန်တွေကမကြောက်ဘူးလားကိုမောင်အားလုံးလေဗျဒီအင်းကြီးကလည်းအိုဟောင်းနေရဗျာ
အချိန်မီပြူကြသွားနိုင်မယ်လေမကြောက်ဘူးလားဟုတ်တယ်နော်အိမ်မီတော်မလေးအိမ်ကြီးကိုကြည့်ပြီးတော့အိမ်ထဲဝင်လာတာခက်လက်လန့်ရဲ့ဆင်မီရပြောတာဟုတ်တယ်ဒီတစ်ခါလဲယူနဲ့အိုင်ရသဘောထားချင်းတူသွားပြန်ပြီနော် Thank you baby နောက်လေသဘောထားချင်းတိုက်ဆိုင်ရတယ်ရှိလာဦးမှာပါအော်အိမ်မီတို့ခီးပန်းလာကြပြီအခန်းထဲမှာသွားလာကြတော့လေဟိုအိမ်မီနားမယ့်အခန်းကိုကိုလိုက်ပြပေးမယ်ဆင်မီရီကတော့အခုနဲ့ဘေးချင်းကဲခံရမယ်နေလိုက်ပေါ့နော်ဟုတ်အဲ့နီဒီမှာတင်းလို့လားဟွန်းမတဲပါဘာလို့မတဲရလဲအင်းကြီးဘာလဲကြောက်လို့လားမဟုတ်ပါဘူးဝင့်လင်းပြောရရင်အစတော့ဒီမှာတင်းမလို့ပဲဒါမဲ့ဒီလဲရောက်တော့အနန္တကလည်းတမျိုးကြီးပြီးတော့အင်ကြီးကလည်းကြောက်စရာကြီးဆိုတော့မတဲတော့လေနော်အဲ့ဆိုအမီကဘာမှတဲမလို့လဲကိုမျိုးတွေဒီမှာတဲမယ်လေကိုအန်ကတယောက်ကဒီဦးစီမှာအရာရှိတယ်ဟုတ်တယ်သူတို့အင်ဟာအေယောင်ရီမြကန်းတစ်ပေးမှာဆိုတော့လေကောင်းလေတန်လဲရတယ်ပြီးတော့ရှုကင်းလဲကောင်းတယ်လေအဲ့မှာပဲတဲလဲတော့မယ်နော်ပြီးတော့မှယူနဲ့ချင်းပြီးတော့အိုင်တို့တွေရှောက်လေကြတာပေါ့သားတို့ရေသမင်းစားမယ်ဆိုရင်အခုစားလို့ရပြီနော်ဟိုဒါမှမဟုတ်နားပြီးတော့မှစားမယ်ဆိုရင်လဲရတယ်ဟုတ်Sorry ပါ Andy အိမ်မီတို့မစားတော့ဘူးဆံမျိုးအင်္ဂါဘက်ကလည်းအားလုံးပြင်ဆင်ပြီးစောင့်နေမှာဆိုတော့သူ့အင်္ဂါစီကိုပဲသွားလိုက်တော့မယ်မမအူကိုတွေ့ချင်လို့ဒါခဏဝင်လာခဲ့တာဟုတ်အမီလေးတို့ကဒီမှာမတဲဘူးလားဟုတ်ကျွန်တော်အင်္ဂါကမျိုးစီရအရာရှိလေအဲ့ဒီမှာပဲတဲလိုက်မယ် Andy ကျွန်တော်တို့တော့ဝင်ပြူအောင်လားမောင်အဲ့နောက်ရှောက်လေဘူးပြီးမှလည်းချိန်လိုက်တော့မယ်နော်ပြီးပါပြီဒီအင်းကြီးကိုတည်ပြီးကြတယ်ခင်မောင်ညကြားပဲပဲမင်းတို့နိုင်ငံကြောက်ပို့မယ်ပြီးလက်ကိုသွားဟိုမှာပညာဆက်တင်ရမယ်ချက်ချင်းကြီးပါလားဒါလေးနားပါစေဟောဟောနားရအောင် तू ကဘာတွေများပင်ပန်းနေလို့လဲမြားလေးရချင်းဆိုတာဆွဲထားလို့ကောင်းတာပေါ့။ဟောလွတ်မယ်ဆိုလဲဘီလက်လိုအဝေးကြီးတော့မလွတ်ပါနဲ့ကွယ်။ဟိုဘုံဘီလောက်ပဲလွတ်ပါလား။ဟောအမေရေမဟုတ်သေးဘူး။ညီမမေဘီလက်ပြန်နဲ့ဘုံဘီပြန်ကလေဂုံတိတ်ခါချင်းအရန်ကိုကွာတာ။ဘုံဘီဆိုတော့ရန်ကုန်နဲ့ဘာမှမကွာချာဘူး။နော်။အားလုံးကဘီလက်ကလက်အောင်ပါကြီးပဲ။ကျွန်တော်သားသမီးတွေကိုလေဘီလက်ပြန်မယ်ဖြစ်စေချင်တာအမေရ။ဟုတ်ကဲ့ပါဖေဖေ။တတ်တော့ပါမယ်။ဘီလက်ဖြစ်ဖြစ်ဘုံဘီဖြစ်ဖြစ်ဂျာမနီဖြစ်ဖြစ်ပဲရစ်ဖြစ်ဖြစ်တာတော့ပါမယ်ဘေးကောင်းတယ်ကွာပြီးလက်မှာစစ်ဖြစ်တော့မယ်လို့ကြားနေလေတာတော့လို့ဖြစ်ပါမလားဟောအလကားပါမေမေယာဟိုဂျာမနီကဗြိတိရှားရဲ့နေမွေအင်ပါယာကြီးကိုတတ်တတ်မဲ့ချင်းချောင်းနေကြတာဟိုဟစ်တလာတို့မူဆိုလီနီတို့ဆိုတာတကြံအမြောက်တွေပါအတန်သာကျင်နေကြတာတကယ်တမ်းကျတော့နေမွေအင်ပါယာကြီးကိုဘသူပဲတိုင်းမြန်မာမရှင်းနိုင်ပါဘူး။ဘာစစ်မှဖြစ်ဘူးခပေ။တိတ်ဟုတ်တာပေါ့ကွာ။တိတ်ဟုတ်တာပေါ့ကွာ။စစ်ဖြစ်ရင်လေဗြိတိရှားတွေပဲနိုင်ပါ။ဘာမှပူကြမလို့ဘေးရင်ဘေးကြလည်းမလို့။မသား။ဘယ်ဆုလို့လဲကွာ။မင်းရဲ့အယူဆတွေကပြောင်းလဲလာပြီ။အရင်ကလို့တခင်းဆိုတဲ့လူတွေအတန်မျိုးမဟုတ်တော့ပါလားကွာ။ဟင်။ဟုတ်တယ်ခပေ။ရန်ကုန်ရောက်မှပဲတခင်းတွေအကြောင်းတာပူတိလာတယ်။တခင်းတွေဆိုတာစင်းရငက်ပြက်နေတာပဲတွေ့ရတယ်။မစွန်ပါဘူးဗျာ။လူတိုင်းကတမတ်ပင်းသခင်ဖြစ်နေကြတာ။အထင်ကြီးလို့မရတော့တာ။ကြိုက်ပြီကွာ။ကြိုက်ပြီ။ငါတော့အများဆုံးဘီလက်ကိုပို့ရမယ်ကွာ။ကဲစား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 ။ငါညီမလေးရောဆောင်းဝဲဖြစ်နိုင်တယ်မလား။ဒီလိုပါပဲကိုကွာ။ဟင်ဖြေရဘလို့လဲဟာအလားအရင်ကြည့်ပါဦးအချိန်နဲ့အောင်သွားမှာပဲဥစ္စာခင်ကိုကိုပြောစရာရှိရယ်ကဲပြောဘာပြောမလို့လဲကိုကိုကလည်းငါးညမလေးနဲ့စကားမပြောရတာကြာပြီခင်လည်းကိုကိုပြောပြချင်နေတာကြာပြီပြောစီဗျာပြောစီမမဝင်းရဲ့အမေတော်ဝင်းကြီးဆုံးသွားပြီမဆုံးခင်ဆေးဘဝကမရှိလို့မမဝင်းရအကူညီလာတောင်းသေးရဲ့ကိုကိုခင်လည်းပတ်စံမရှိတော့လက်ကောက်ချုပ်ပေးလိုက်တယ်လေ
อ้าวพี่อาตีว่าเหรอมะม่าวินอยู่เนี่ยอัศตเลยเลยกลางล่ะสุบิคิงอยู่สุเลยคิงอ่ะရှင်းပြလိုက်တော့พี่แลตีว่าบิกูเลยทนไม่ปะสันไปแค่ไล่เตลิเฮ้ยเลยปี้ล่ะเวกูกูบาเลยกูเนี่ยมะม่าวินเนี่ยอ่ะตรอกคิงนอกกูตู่จองบามาล่ะไม่เปียวเน่รอบามาเลยไม่จ้าจินรอบามาตีเสียแล้วไม่รู้รอ นอกจากง้าวเอี้ยนนี่หมองชะขันอย่างไม่ลงเลยแกๆตั้วเนาะนอกกูตู่จองบ่มาล่ะไม่เปียวเนี่ยกูกูเอี้ยนเปียงเลยตั้วบ่าล่ะกูกูลูกกูมะมองเลยเปียงเลยตั้วหิน่ออกูง้าวทับขึ้นมาล่ะโอ ด้วยแกลูล่ะซาไปไล่อยู่ไล่ไปๆประมาณเลยเปียนๆเฮ้ยซาไปไล่ด่าไม่หอบกูกูมะมาวโหตุ้ยแกดาหุล่ะบ่มาไล่เลยบ่เปียวไล่ตีเลยบ่มาเลยมะมาไล่ผู้บ่มาเลยไม่เปียวไล่ผู้กูมะมาอู้อ่ะจม้าอ๋อไม่ตุ้ยผู้จม้าอ่ะตุ้ยดาตุ้ยเดียวแท้ไม่หอบผู้เพิ่นน่ะมาแม้มาเดียวเลยป่าเลยแม้มาตลอดคิดสันเนี่ยยางกงดูล่ะไม่ตีอูโหโหตรุเนี่ยก็บะโหลนี่ท้าเลย ตลอดเหรอยินดีจ้าได้ป่มเหมะตะลุปัดตะเลยรอไม่ติดอูลงเตนี่จิตตะตริทานี่หาเลยงามาไม่ไล่ได้ไตบ่ต้องมาเวมล่ะอูရှင်โหจิจิม่าရှင်นี่จิม่านี่บ่มาลงนี่เนี่ยแล้วก็งามาละลาได้ไอ้ไตเวมล่ะลูกရှင်งะอาจารย์ติดดาเว เคียบ่มาไล่ลูกเนี่ยโห มุ้งมาไล่ตาบ่าบ่มุ้งมาไล่ตาเลยบ่มุ้งเลยสรเบ็งเบ็งมุ้งมาไล่ตาเนี่ยบ่เวลาลูกเลยบ่มาบ่เวลาอูนี่บ่โอ้เคียเบ็งมุ้งไม่ใจบ่าเบ็งว่าเบ็งมุ้งใจตัวเลยโหอะล่ะเราจม่าแล้วไม่ติดอูเลยจม่าหิ้งฉะพุเปลี่ยนไล่อูแม่เนาะ กูเนี่ยดูดูด้วยไปด้วยแกได้คิดสรรสรรค์มิ้งคลีสราปะตูเลยเบยอ่ะเลยกูเนี่ยบลูปะตัดเลยยางกงมาด้วยลาเกได้มิ้งคลีล่ะยางกงว่านี่ดีที่ดองลาเลยล่ะสู้ยิงต่อยังปะตัดหมู่นี่ไม่เข้าล่ะพูเราที่ยินนี่นี่จ้าพี่ กูง้าวท่าแกบ่แจ่งอยู่นี่บีล่ะกูเปลี่ยนเอาแท้ๆตะคาตุ้ยบีสาสะตวยเลยมันหลบอะยังบ่เข้าดอล่ะอ่ำแม่นเด้หึมาตุ้ยดาญาม่านนี่บีล่ะบ่ติดอูกูง้าวบ่ฉิดดอล่ะโอ้บ่ผิดไหนมาอู
ตีตีชะชะกรีไปท่าล่ะเว้ยมาชอบด้วยเนี่ยนี่มาวะหึอกูเหมี่ยวเนี่ยล่ะไม่ตีอูมาบลูถ่ายเอาเลยกูก็เลยเปลี่ยนเอาหนีไปสรอกทับผู้อ่ะไม่เลยหรอก ทุกข์ว่ะเว้ยทำไมบ้าคิดจังเนี่ยกูก็ตามมาไปบ้านไปเนี่ยอนาคตเนี่ยยุติจะจีวนลาเราลูกทำไมตามมาไปไปวนลา เนี่ยบาจีเนี่ยเลยตีจังลูกเนี่ยบาจีเนี่ยเลยอะดูมีอะไรเนี่ยยี่ซาละฮะกูก็เลยพาริชอบอยู่ในมันตีบ่าวป้าบอกเชียวคิมอ่ะยี่ซาไม่ใช่บ่าวตาพี่เนี่ยบาจีเนี่ยทำไมอ่ะบ้าบ้าทำไมอ่ะโอ้โหทำไมอ่ะยี่ไรตลาลูกตะโคลาพาลามตีเราเลยคิมอ่ะจีเนี่ย โอเคเนี่ยมาละนี่มาบ้าอุลยองเชนเนี่ยมาแต่มีแต่ละเนี่ยไรเส้นเนี่ยนี่มาบ่โอ้โหเหรอเคียร์เนี่ยจีอะไรแต่มีเว้ยพับเชื่อเลยกูเกย์เอียนได้มาเว้ยพามันเชื่อเปล่าอะไรเอ็มูยาวเอาปูมันไม่เข้าด่ะฮะกูก็เลยพายลาเปียวนี่มันตีเปล่าต่อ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 นี่โอ้เปียวเดี๋ยวสิเดี๋ยว พ่อพี่มึงรู้เลยติวเจ้าแต่เสียน้องมาพี่คิงไอ้ชินนี่ต่อมาเรียกหรอต่อคิดต่อ จนเราสีบ่งในเดียชาเนี่ยชาทับีบ้างบางครั้งเสียสีเดียเรามีอ๋อไม่ใช่หรอกว่ากูเอ้ยแล้วส่วนจนเราเสียสีเป็นตัวอะไรบ้างเราเล่นตรงขนาดขนาดนี่เลยเพื่อไล่ตัวเอามาลุเล่ไม่ไล่ป่านเอ้กูเอ้ยมาเว้นนี่บ้าล่ะเขาตาเว้กูกลัวเลยจิมตัวบ้านเนี่ยตัวจ้าพี่พี่จะมีอยู่ที่เนี่ยไหมเบ้มาไม่ตัวว่าอู้ไอ้มาเว้นนี่มาบ้าอุลิทงเปลี่ยวเสียชีลูเปลี่ยวเปลี่ยวงาดุยบ้าเปลี่ยวมาลุเลยอุลิทงอุลิทงอะไรเฉย แกน่าบอกกูเส้นเนี่ยโอเลก้าวมาดูมาเว้นรถทั้งลมยาวอ่ะที่ไปไปบ้าล่ะโอ้เอ็งอะลูเรียเลยมีแกนบอกกูเตี้ยวมาเส้นจาระมาไม่เข้าด่าโอ้ไม่เข้าเจตุเรื่องเวลาลุเชนอันนี้มีอะไรกูเลยรู้อ่ะที่ตาไปไล่ดอกยาแกน่ารู้เข้าเดียงอะดุยแต่รู้ว่าเรามาอะไรเป็นการที่ทำมีอย่างนี้ลูกเลยรู้ว่ามันเต็งอะไรเนี่ยไล่จีไล่ดีละเฮ้ยเข้าละประตูเลยช่วยไล่ดีละ ด้วยเราไม่ด้วยไรบ่าวมันมีแต่จ้าด่านเนี่ยทั่วปีด้านเนี่ยดูบ้าเลยอืมอะไรส่วนเนาะไปไล่ด่ากาวไหมไปไล่ดอกไปไล่ดอกตัวอะไรจีผู้มาลีมองกะลีป่วยอยู่ดูเรียวโยกิน ไซเฟอร์ผมเลยเนี่ยพัทรีก็มีอาไซเฟอร์เลยไม่ได้บ้างบ้างบ้าไซเฟอร์เว้ยอย่างมาพี่พี่ด่าไปเว้ยอย่างส่วนงานเราเนี่ยใจเว็บพี่เนี่ยมาโอ้เธอเย่เว้ยอย่างน้องมาเพื่อนนายมาบูทีมีมาเพื่อนสายดีสุราเล่โชยีรู้ดาวอย่าข้าพี่สายโน้บารุเบนีมาบูฮารีทว่าจริงดีจ้าโอ้มาลีมองลีเว้ยอย่างสิบ ดูเรื่องอยู่พี่ทวดจริงนะโตเบียบยันละนาเลตีจิโร่ตัวสูงแล้วนะพ่อพาสายพ่อมาเลยพ่อสายโมโหหูเฮ้ยป่วยอยู่ป่วยอยู่พ่อมาเฮ้ยเป้ป่วยซะ
ရဖွင့်မှာလဲဖယ်မြုပ်ကဒီလာဖွင့်တာလဲမဟုတ်ဘူးအေးမောင်ကလေးဖွင့်မှာမောင်ကလေးကသူ့ပွဲကိုပြန်ဖွင့်မလို့ပြင်ဆင်နေတာဟေးမောင်ကလေးကပွဲကိုပြန်ဖွင့်မှာဟာမောင်ကလေးကဒီဝါလီခံထားရလို့ဖြူကပြကကြနေတာလीဘယ်လိုလုပ်ပြန်ဖွင့်နိုင်မှာတော့ဟိုရှင်းကြခဲ့တာဟုတ်ကောခွေတာတော့ခမရနေတော့ခက်ရန်ကိုဗျာမသေးကြမဲ့နဲ့ကျုပ်ကပြောပါမလားမောင်လေးကိုယ်တိုင်လာပြီးစီမံသွားတာဗျာကြည့်ရတော့ပိတ်ဆံတလုံးတစ်ခဲတည်းရသွားတဲ့ပုံပဲဘယ်ရလဲတော့ကျုပ်လည်းမသိဘူးပွဲကိုပြန်ဖွင့်လို့ရတော့ကျုပ်တို့လူငယ်တွေထိကြိုက်ပြီဘာဖြစ်လို့လဲဟဲ့ဦးလေးကျမတို့ကဘလို့ထိကြိုက်နိုင်တာလဲဘလို့ထိကြိုက်ရမှာလဲတူမာကြီးရဲ့မောင်လေးကနာမည်ကြီးပွဲစားလေသူကလုံးရေကြိုက်ရေးကြွညင်တယ်လို့အပေါင်းသင်းဆက်တွေလည်းများတယ်သူသာပွဲုံပြန်ဖွဲ့လို့ရတော့တို့ရှီကကုံတဲ့အတော်များများဟာသူ့ပွဲုံကိုရောက်သွားဖို့များတယ်ဒါဆိုရင်တို့ပွဲုံထိကြိုက်ပြီတို့စီးပွားရေးထိကြိုက်ပြီပေါ့ဟာညလေးတောင်းတားရှင်ရဲ့နေ့ကအိမ်မှာရှိပါတယ်ခေါ်လိုက်ပေါ့တားရှင်ရောက်ဒါလေးကလည်းပါရတယ်မကလည်းနော်။တိုင်းဟုတ်မေ။တားရောက်ပါပြီ။အေးမင်းကိုပြောကြရှိလို့ကွာ။ဟုတ်ကဲ့ပဲ။ဖြစ်ပြီးတဲ့ကိစ္စပြန်ပြောရတော့မကောင်းဘူးပေါ့ကွာ။ဒါပေမဲ့မင်းလုပ်ခဲ့တဲ့ကိစ္စတမျိုးလုံးကိုဟိုးလေးတချုံပဲ။လှလှဝေဆိုရှက်လွန်းလို့အိမ်တည်းကနေအိမ်ပြန်တော့မထွက်ဝင်တော့။သူ့ဘေကိုသိမ်းအောင်ဆိုငါ့ကိုဒေါနဲ့မောင်းနဲ့ပြောတာပေါ့ကွာ။ဒါတောင်းပန်ပါတယ်ပဲပဲ။ငါ့ကိုတောင်းပန်ရနေတော့ပြီးပြီးသွားဘူးကွာမင်းကြောင့်လှလှဝေလို့မိသားစုအချက်တကွဲအကျိုးနဲ့ဖြစ်ခဲ့တာဆိုတော့သူတို့မိသားစုကိုပါမင်းတောင်းပန်သူတို့ကလက်ခံမှာမလားရှင်တို့ကြာအနာဟောင်းကိုစွတ်တယ်လို့များဖြစ်နေမလားဘယ်လိုပဲဖြစ်ဖြစ်ကွာကိုယ့်ဘက်ကတောင်းပန်မယ်တာဝန်တော့ရှိတယ်ကွာကိုကတော့ကိုသိမ်းမအောင်တောင်းပန်ပြီးပြီမင်းတောင်းပန်မှုပဲလိုတော့တယ်လက်ခံတာလက်မခံတာတော့သူတို့အပိုင်းပေါ့ကွာဟုတ်ကဲ့ဒါတောင်းပန်ပါမယ်ပဲပဲတကယ်လို့သူတို့ကဒါတောင်းပန်တာကိုလက်ခံပြီးလှလှဝင်တဲ့ကိစ္စအရင်တိုင်းစီစဉ်မယ်ဆိုရင်ရောဒါဆန္ဒကဘလို့လဲရှင်းရှင်းပဲပြောမယ်ကွာအရင်စစ်ဆက်ထားတဲ့အတိုင်းလက်ထပ်ပေးမယ်ဆိုရင်လှလှဝင်ကိုမင်းယူမယ်မလားဒါတဘောကိုမေးစရာမလိုပါဘူးပဲပဲဖေရိုးစီစဉ်သမျှအားလုံးလိုက်နာမယ်လို့တာပြောထားပြီးသားပါဖေဖေကဒါဆိုဒါပဲတာလုပ်မှာပါတာဦးသိမ်းမောင်တို့မိသားစုတောင်းပန်ပါမယ်သူတို့ဘက်ကလက်ခံတယ်ဆိုရင်လှလှဝေတာလက်ထပ်ပါမယ်အေးကောင်းတယ်ဒါဆိုရင်မင်းနဲ့ပြန်သွားတောင်းပန်မယ်ဟိုတားတယောက်တည်းဖြစ်ပါမလားရှင်တော်ကြပူပါနဲ့မြာလေးရယ်ကိုရောမင်းရောလိုက်သွားမှာပေါ့မနေ့ပြန်ကမင်းအစင်းသေးပြင်ထားလိုက်အဲဥပစာလဲလိုက်အောင်ပါကွာဒါလေးစင်ပြေရလားဟုတ်ကဲ့မမေဒါအစင်ပြေပါတယ်ဘာမှဖြစ်ပါအောင်တကယ်လို့တားဆန္ဒမပါဘဲနဲ့ဒါအဖေစီစဉ်တဲ့ကိစ္စအောင်မတက်တာလို့လက်ခံလိုက်ရတယ်ဆိုရင်နောက်တစ်ချိန်မှာပြဿနာဖြစ်လာနိုင်တယ်ဒါအိမ်နောင်ရေးကိစ္စဆိုတာလွယ်လွယ်ကူကူဆုံးဖြတ်လို့မရဘူးဒါရယ်ဒါကြောင့်နောက်ထပ်ဘာမှပြဿနာမဖြစ်စေရပါဘူးဖြစ်ပြီးမျိုးတို့နောက်ခါထပ်ပြီးတော့စိတ်ဆင်းရဲစေရတော့ပါဘူးကျွန်တော်ရဲ့အစင်မခြင်းမိုင်မခဲ့မှုကြောင့်ဦးရောတတော်ညီမလေးလက်ရဝေရောအရှက်ရတိတ်ခါကြာခဲ့ကြတဲ့အတွက်ကျွန်တော်အလုံးညို့တောင်းမှကြတော့ပါတယ်ခင်ဗျာ။မတော်ကလူကြည့်ရင်မလို့နားလဲခွန့်လို့ပေးနိုင်တယ်ဆိုပေမဲ့သမီးလေးရတော့ခံစားခဲ့ရတာပေါ့။တလကိုတရင်အိမ်တည်းကအိမ်ပြင်မထွက်ဝင်ဘူး။ရှက်လုံးလို့အခန်းအောင်းနေခဲ့ရတာ။ညီမလေးကိုလည်းတောင်းမှပါတယ်ဗျာ။အဲ့အတွက်ကျွန်တော်ပြန်ပြီးတော့တာဝန်ယူပါရစေ။ဒီတခါတော့ကျွန်တော်ရဲရဲဝုံဝုံခိုင်ခိုင်မာမာဂတိပေးပါရခင်ဗျာ။ဒီမှာပါ။ကဲကဲပေါ်မထိုင်ပါဘာ။ဒီစီစကားတော့ရအောင်။
channel le ku thim mon ne mat chin lo that sin taw ma ma le bya ta ro mon ye mai me mu chang chan ku thim mon nyana ma pya ye lo twi pi lo ma taw ma kae mi da ba khun lo ba bya no phit pi ma ro nyana ma pya ye le taw man sa ka byo bu ro hwe ti ya ro shi da ba le ပြစ်တင်လည်းခံမှာပါပဲရှင်ကျမတို့လည်းမျောလင့်မထားတဲ့ဖြစ်ဖြစ်နဲ့ကြုံတွေ့လိုက်ရတော့ထူပူပြီးဘုတရားတွေပါပြက်ကွက်ကုန်တာအဲအကြောင်းမလို့ကျမထပ်ပြီးတောင်းဝန်ပါတယ်ရှင်ကဲပါလေဒီလောက်တောင်းမှနေမှာတော့ကျင်းနေရတော့မှာပေါ့ဒီပေါ့ခုနကမောင်ကမောင်ညွန့်ပြောတာကြားလိုက်ပါတယ်ပြန်ပြီးတောင်းဝန်မှာဆိုတော့ဘာကိုပြောလဲဘလို့တောင်းဝန်ယူမှာလဲဟုတ်ကဲ့ခင်ဗျာနားနဲ့မနာပွားနေတာပါခင်ဗျာဟိုဦးတို့တတော်တို့ညီမလေးတို့ကသဘောတူတယ်ဆိုရင်ကျွန်တော်ညီမလေးကိုလက်ထပ်ပြရစီကျွန်တော်တားလို့လေဘီလက်ကိုလွတ်ပြီးတော့ပညာသင်ဖို့စီစဉ်ထားပါတယ်တားလည်းသူ့ရဲ့မိုက်ပစ်တွေအတွက်မိဘတွေစကားကိုနားထောင်ပါမယ်လို့ကျွန်တော်ခရီးပေးထားပါတယ်အဲ့သူဘီလက်ကပြန်လာတဲ့အခါကျတော့ဘီလက်ပြန်ခင်မောင်ညွတ်ဆိုပြီးတော့ဟိုကျွန်တော်ရဲ့လုပ်ငန်းတွေအားလုံးသူကဦးစီးပြီးတော့လုပ်ကင်လုံးမှာပေါ့ဗျာဟိုဘီလက်ပြန်ဆိုတော့လေဟိုကျွန်တော်ရဲ့ပို့ပြီးတော့အမြင်ကျယ်ပြီးတော့ပို့ပြီးတော့အောင်မြင်လာမှာပေါ့ကိုသိမ်းမောင်ရမဟုတ်ဘူးလားဘီလက်ပြန်ဆိုတော့လည်းတဝက်အောင်မြင်မှာတည်ချာနေပါပြီဒါရမောင်ရဲ့စူးစမ်းအထုံးမှုသာရှိမယ်ဆိုရင်တည်ချာဖို့အောင်မြင်မှာပါအဲ့ဒါကြောင့်လဲသားသမီးကိုပြန်ပြီးတောင်းဝန်ယူပြစီလို့ပြောတာပေါ့ရှင်သူ့ကဘယ်တော့လောက်ဘီလက်ပို့มาလဲအမြန်ဆုံးကိုပို့ပေးပါပါမချင်ဟို BOC ရာချီးကိုတိုင်းဘီလက်နဲ့ဆက်သွယ်ပြီးတော့အမြန်ဆုံးစီရင်နေပါလေအစစရအားလုံးသူပဲတောင်းဝန်ယူပြီးတော့လုပ်ပေးနေတာပါအေးလေသမီးရဲ့တဘောထားကိုကျမမေးကြည့်ပါအောင်မယ်သမီးကလက်ခံခွင့်လွတ်တဲ့ဆိုရင်တော့ဖြစ်ဆက်ပြီးတော့စီစဉ်ကြတာပေါ့ဒါပေါ့ရှင်သမီးလေးရဲ့သဘောထားကတော့အရေးကြီးဆုံးပါသမီးရဲ့ဆန္ဒအောင်မေးကြည့်ပါနော်ကိုသိမ်းမောင်တို့ကျင်ကျင်တို့ကလည်းဟိုသမီးလေးကိုဝိုင်းပြီးဖြောင်းဖျားပေးကြပါလို့မြစ်တာရက်ခံပြစင်နော်သမီးကတော့လူကြီးရဲ့သဘောလိုပဲပြောမှထင်ပါလေမိဘစကားနားထောင်တဲ့သမီးလေးမှလေးပဲလေနို့ပေတဲ့ကျမရဲ့သဘောထားကတော့သမီးလေးလက်ခံသဘောတူရင်တော့မှပဲမောင်ခင်မောင်ညို့ဘီလက်ကပြင်လာမှပဲအဲ့ဒီကိစ္စကိုစဉ်းစားနေချင်းတယ်ဒီကြားထဲမှာတော့စောင့်ကြည့်တဲ့အနေနဲ့ပဲသဘောထားလိုက်ကြတာပေါ့ရှင်မကောင်းဘူးလားဟုတ်ကဲ့အဲ့လိုပဲလုပ်ကြတာပါရှင်ဘုလိုပြန်လက်ခံပြီးသားကိုပဲကျေးဇူးတင်ပါတယ်ဗျာမချင်လို့ရဲ့ဆန္ဒအတိုင်းလဲဖြစ်ရမှာပေါ့ဗျာဟာဒီငါတို့ပဲရပဲစိုးလို့လေကွာတန်ရှင်းတွေပါပဲလုပ်လို့ပါလားဟောတတိယရုံမှာဒါမှမလို့ရင်လုတ်ဆရာမှမရှိတာပြီးတော့လာကယူရမှာလဲအားနာတယ်လေအဲ့ဒါဆိုရင်လာကကိုရှော့ယူပေါ့ကွာဟောအဲ့လိုတော့မလုံနဲ့လေလာကရတ်လက်မရတ်လက်နဲ့ဒါမှထပ်လျှော့ဆိုလဲကျွန်တော်ခွင့်ပြုသွားမှာဘောတတိယပြောရာမင်းကမင်းစပွဲကျတော့ပြောင်းလဲနေအောင်တန်းရှင်းလို့တယ်ငါစပွဲကျတော့တန်းရှင်းမလို့ပါလားကွာဟိုလှုပ်တာတဲ့ခုနကတော့တေချာပြောင်းနေအောင်လှုပ်ထားတာဒီဒေသဖုံထူတယ်တတိယပြီးတော့ပြန်တက်တာဘောဖုံဟောရတ်တန်းဘူရှော့ပြောတယ်ဒါဖုံမဟုတ်ဘူးမင်းရဲ့ငါအရက်တောင်းရင်းနဲ့စားထားတဲ့အမိကြီးကြာနေနော်မင်းကောင်မလေးနဲ့အဲ့ဒါဟိုကဟိုကဖေဖုံးဘောပြောလာမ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 လာလာဆိုလာလာဟုတ်ဟုတ်လာလာပြီလို့မင်းကတခုမေးမယ်ဟုတ်မင်းငါတောက်ဘလို့မြင်လဲအမိုက်လို့ပဲမြင်တယ်လေဘာကွာဘူအောင်ခံကိုရန်လဲသူ့တောက်ဘီးလက်ပို့ပေးမယ်ဆိုလို့အဆင်ပြေသွားကြတာဘီးလက်ကိုပို့ပေးမှာလားတဲ့ဘီကိုမကွေးနာတော်လိုက်ပို့ရဲတဲ့နှစ်ရက်သုံးရက်လောက်တော့ကြာမယ်တဲ့ချိရတာဟိုခစ်ဆန်ဆန်နဲ့မိန်းမကိုလိုက်ပို့တာနဲ့ထင်တယ်ခင်ခင်မာမနဲ့ရတဲ့ကိုယ်ကိုလွယ်ထားရပြီကွာဟောခင်းလဲလူတယောက်ပါမမေရဲ့အပြင်လောကနဲ့ထိတွေ့မှုလေးတော့ရှိကျင်သေးရပေါ့ဟဲ့အထူးစမ်းနေလားပြောနေပါလား